ကျမမင်းရဲ့ရှင်လုံးဆိုင်ဝင်သွားတဲ့အိမ်ယူအဲ့ဒါအစွန်းပါလို့ပြန်လာလဲရောလဲမပေးဘူးတဲ့ဟိုရိုးပဲကျွန်တော်ဝေးတယ်လို့ဒီဆိုင်မင်းနေငါပြောလို့နေဟုတ်ကဲ့လို့ပြောအထုံးမတတ်နိုင်ငါမကြိုက်ဘူးရှင်းလားမင်းကျွန်တော်မင်းရဲ့ပေးတယ်တော့လုံးဝအကောင်းကြီးပါဆရာမင်္ဂလာပါဟုတ်ပါမြတ်ကူညီပေးရပါခင်ဗျဟုတ်ဒီဟိုပါလေဒီဇိုင်းဘောစင်ပြီးရအောင်ဟုတ်တွင်းလို့ရပါတယ်ကိုခေါ့နောက်ကိုစောရတာလားဟုတ်ဆရာဆရာတို့တွေ့ရဟုတ်ကဲ့ညီမလို့လဲဟုတ်ရခဏနေပါဟယ်လိုဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဆိုင်ထဲရောက်နေပါဆရာစကားလေးချက်တော့ပြောလိုက်ပါအခုစကားလေးချက်တော့ပြောတယ်ဟယ်လိုအေးသူလည်းကားပဲဟုတ်ကဲ့ငယ်ပြောအငယ်ဟုတ်ကဲ့အတကယ်ကြီးတယောက်ရဲ့တောင်းကိုဆိုင်ကိုလွတ်ပေးလိုက်တယ်အလုပ်တိကျတင်ပြီးလိုက်ဟုတ်ကဲ့ဟုတ်ကဲ့တော်တရားပြရတာအရင်နော်ဟုတ်ကဲ့နော်ဆက်ကြပါအရင်နော်ဟုတ်ကဲ့နော်ဟုတ်ကဲ့ဟုတ်ကဲ့အင်းကြီးမခနိုင်အဆုံးလက်ထားပါဘောအေးမင်းကဘယ်လိုခေါ်လဲဟုတ်ကဲ့ကျွန်တော်တို့ကောင်းမြောက်ပါဗျာဟုတ်မင်းကတို့ဆိုင်မှာနေမှာဆိုရင်တို့ငါကြောင်ထက်နေမနေလို့မရအောင်နော်အခါကမေးလိုက်အကောင်းအောင်ဝင်လာကြလားဟုတ်ဗျာကျွန်တော်ဒီလိုပုံစံမျိုးပဲကျွန်တော်ဝေးတယ်လို့ဒီဆိုင်မှာနေငါပြောလို့နေဟုတ်ကဲ့လို့ပြောအထုံးမတတ်နိုင်ငါမကြိုက်ဘူးရှင်းလားမင်းဆိုရင်ဆိုအောင်။ကြောက်ဆိုအောင်။ဟောဟုတ်ကဲ့ဗျာ။မင်းပေါ့အလောက်ကြာနေလေရောက်။ကျွန်တော်တဲမအင်းကြီးလေးယူနေလို့ပါဆရာ။ဒီတော့ငါကြာတာမကြိုက်နော်။ငါပေါ်မှာချက်ချင်းလာကြာလာ။ဟောဟုတ်ကဲ့ဗျာ။ဒီအမေတို့အရောင်းမလှုပ်တင်ပေးလိုက်။တခါတူယူနီဖောင်းမှာပေးလိုက်။ကြာလာ။ဟုတ်ကဲ့။ပုံစံကအယူဆိုင်နဲ့ယူရော။ဟုတ်။ကြောက်မရမင်းလိုက်မဟုတ်ရင်လည်းတခါတော့ဝေးလာကြနော်။ကြာလာ။ဟုတ်ဟုတ်။နေတော့။ကြာ။နော်။ဒီနောက်ပါထားလိုက်။ဟုတ်ကဲ့။နေမရ။ကောင်းပြီပါဗျာဟုတ်ကျွန်တော်လည်းစိုးအောင်ပါအော်ဟုတ်ကဲ့ဘောဒီရံနည်းနည်းကြမ်းတယ်နော်ဘယ်ရတာဘောဒီရံမှာလဲဗျာသူ့အကုန်တာဝန်လွှဲတာလည်းလုံးချင်အောင်လုပ်ပဲအော်အဲ့လိုလားအဲ့ဆိုရင်ဘောဒီရံမှာနေလား CEO ကဒီမှာမဟုတ်ဘူး CEO ကနိုင်ငံခြားမှာအော်ဒီကလူရောတခါမှမြင်ဘူးအော်အဲတခါတခါတော့ CEO ရဲ့အဖေကလာတယ်သူလည်းမြင်နေတော့မလာနိုင်ဘူးလေအဲ့ကြောင့်ဒီမှာမန်နေဂျာလည်းပဲလွှတ်ထားတာအော် CEO ရဲ့အဖေဆိုတာကျွန်တော်အဖေရဲ့အတီးကျွန်တော်အလုပ်သွင်းပေးတယ်ဦးလေးဖုန်းတော့ပြောရလားအာဟုတ်တယ်ဟုတ်တယ်အငယ်ဘောတော့ပြောရလားဟုတ်မဟုတ်ဘူးဆိုတော့ဟေးအော်ဟုတ်ကဲ့ဗျာမနေ့ကဒီဇိုင်းအစ်တစ်တွေကအစ်တစ်ကောင်တစ်ချက်ထည့်ပေးလိုက်ဘာလို့မှစရင်းလုံးရရှိလို့ဒီကောင်အမြန်လွတ်တော့ရအောင်အော်ဟုတ်ဟုတ်ဟုတ်ကဲ့ဗျာအင်းကြီးทำไมเอาโลดโลดล่ะเนี่ยมึงวินเนี่ยไอ้นานๆต้องเนี่ยไอ้หนีไม่รู้ว่ามึงติดลายอ่ะจนแล้วติดมาแล้วไม่รู้ว่าอย่างตลอดๆตายอ่ะมามาเอาไงบาเลยว่าตัวดีได้มั้ยเสียท้าเหมือนเนี่ยเอาชิดตามั้ยอ๋อนี่ผิดไปลูกวะคิวไซบอลลูกดาอย่ามา6เปลี่ยนลูกไปมั้ยยาๆถ่าๆไล่ตั้วไล่ตั้วไล่โอเคๆตั้วไล่โจยอ่ะโจยลองอำมาโจยพ่อเสียยีซวนไม่เหมียนอ่ะพ่ออะกู6เอาลงดีดูดาแกงั้นดีโหเนาะเนาะมึงนึกว่าดีอ่ะมาลูกดายังจ่าแหละกว่าเนาะเมียตั้วอ่ะพี่กองลงมาอีกเหรอตัวอ่ะพ่อเลยมาเลยมะนี่ก็เลยอ้าวไม่มีล่ะพ่อว่ะพี่อ่ะมองเลยอ้าวยอมไม่ได้ไอ้หนีเลยดิมาอซ้นป่าล่ะลูกอ๋ออม่าเนี่ยตะคู่ๆတော့မှားနေပြီနေเนาะအမမနေ့ကအပြင်မှာရှိအောင်မတော်လို့ကျွန်တော်ကပါကင်ထဲထုတ်ပေးလိုက်တာလေနောက်ပြီးတော့ကျွန်တော်ရဲ့ miss အင်ကြီးကပေါက်တာပေးတာဆွမ်းတာထင်တာလုံးဝမထားဘူးဗျအမလည်းတခြားဝကြည့်ပြီးယူသွားတာပဲလေအော်မောင်လေးအမကိုလိန်လာလို့ပြောချင်တာလားမနေ့ကအမအိမ်ရောက်မှတခြားကြည့်မျိုးအဆွမ်းပါလို့လာလေရလေအဲ့ဒါအမအပြင်ရောက်မှဖြစ်သွားဖြစ်ပါလိမ့်မယ်ခင်ဗျဒီမောင်ကိုလဲပေးမလားမလဲပေးလားအော်အမရေကျွန်တော်တို့လုံးဝဆင်မပြေလို့ပါခင်ဗျညုံမကြီးတော့ခေါ်ပေးသွားဟုတ်အမအဲ့ဒါဆိုလည်းကောင်းတော်တစ်ချက်တော့လိုက်ခဲ့လိုက်အမမန်နေဂျာ။အော်ဒီဆိုင်မန်နေဂျာရှင်းလား။ဟုတ်ကဲ့မှာဖြစ်လာ။ကျမမနေ့ကရှင်းလို့ဆိုင်ဝင်သွားတဲ့အိမ်ယူ။အဲ့ဒါအစွန်းပါလို့ပြန်လာလဲရောလဲမပေးဘူးတဲ့။ဆိုတော့တော့လုပ်ပြလိုက်ရအောင်။ဆရာကျွန်တော်မနေ့ကပေးတယ်နော်လုံးဝအကောင်းကြီးပါဆရာ။အော်အဲ့ဒါငါလိန်တာပေါ့။ကန်ဆာမားလိန်မလားရအောင်။ဒီကနေကတစ်ခုမှထိပြီးဆွမ်းသွားဖြစ်မှာပေါ့။ဘယ်လိုလုပ်မှာမဟုတ်ဘူးကွာ။ဆရာရဲ့ကျွန်တော်မနေ့ကပေးတယ်နော်လုံးဝအကောင်းကြီးပါ။ဆရာမယုံလို့ရှင် CCTV မှာတန်းလေးကိုပြန်ကြည့်ကြည့်လိုက်ပါ။မမကြည့်စမ်းမလို့ရအောင်ကန်ဆာမားဘာတော့မှမလိန်ဘူး။ဆရာဒီကိုပြောလို့ရ CCTV ရှေ့လောက်ကြည့်ဝင်လိုက်ပါလား။စမရဝင်ပြောမရဘာကောင်းမို့လဲရအောင်။ဘယ်ပါစားပေးတာ။ခုနကကိုသွားလိုက်ရအောင်။ကြာဆိုအောင်မင်းကလဲပေးလိုက်ပြီးမင်းလာတာအမှုဖြတ်မယ်။ဟောဆရာအဲ့လိုတော့မလုပ်ပါနဲ့ဗျာကျွန်တော်လုပ်တာမှမဟုတ်တာ
Okay, sini lebih mana lebih ulah. Mau yang cuma lain mau di mana? Soa, kamu biar nanti. Utara lebih lagi. Tua ya. Amai, tuan tuan mana? Amai, saya mesti barang mana? Cawa, lebih biar. Okay, ma. Siapa? Mai, cina suri bang, mana cina cibi bang? Di mana cibi bai? Tuan. Kamu cibi bang. Siapa suah? Belu sah doya. Ha? Belu le siapa? Hingkar sama belu sekarang belu amin mesti doya. Siapa? Cina mama mana siapa? Siapa mahu si di belu lecet biang cilek bala? Siapa mahu belu doya? Belu lu doya. Siapa? Hingkar sama doa garu sah doya. Mee mee gua. Customer 哎，我哪里的表？Hello，CIA，我的office是西屋幺零的，是啊。啊，西屋多少啊？好的，CIA，西屋的，上面多少个用单拉户口管理的？哎呀，我哪里表？哪个哪里？哎呀，说，没得嘛。卡梅拉，boss。明拉吧，美女阿姨。 太晚哦，你说家里问一下伊，他们要为难你，回家是啥来着？嘿，sorry，你忘了。哦，俺那个家嘛，你比，问你家我咋会安他来说呢？ 别人六千六六块不？嘿，大白妈了吧？我，你别这样，你阿鲁，别阿三表六表，我们让我低了哇，卡巴了。明年我苏王为啥来？明年我苏王，为CCTV的级别是老，马龙的级别来。阿拉已经表好，交底阿的库呗。Customer is always right 呗，怎么不干嘛呢？嘿，Customer is not always right bro。他还讲路线。 Customer marah le sih. Mimi ni leh, customer ni emang malu. Customer marah lu sih le. Tiap minggu ni dia malu. Terus cari dah kuting ni je. Agaklo sebab dia lu sih, terus sebab dia orang lupa dia. Tapi customer tu kan dah lupa dia. Wenau, oh dia, lupa dia malu. Aduh, anak dah kapal. Eh, nak pelu nak tahu tak bunuh? Eh, customer apa le nak tahu aduh? Baru guna ni bagai le, baru guna ni malam main lasa, biar nak tahu dia le. Biar mana yang suka untuk le, customer ini dia suka. Ngaku mahu jual me, customer oh, baru guna oh, nak uno ini. Baru guna ni masih lu sih, baru sign di company ni, tu dah lah dia jauh masih. Eh, tu jauh, baru guna ni baru value tahu ha, respect dia me. Anak waktu tu, lama jual video, lama jual sesi mah. Tuh lo lo cerai sih bu, tuh lo pelajar bu tuan, belum mana jari, kalau bos ni mah tahu sih dia bu. Eh tu kuat ha, wena awam ni mah, lama awam ni bu. Eh tu jauh, wena awam ni lama bu tuan, mana jari ya, wena ni dulu, kuat sangat bu tuan. Belum yang bos dia kai belu, wena ni bu mah semua orang hebi lo, tiap mah mian tadi mana jari yang kalau jenam kau bu. Kau ni wena masih, kalau mikir ni berani dia awam ni ada jauh masih dia, ada awam ni bawa lah. Ngapa customer ini tu? Ngapa ni ada apa ini tu ni gua? Eh, lo, wenar ni tak mahu tahu ni, belum mana jam ni, rasa macam lu masih gua. Hei, ni lah awak ni gua loh ya.
ไอ้ตัวโจมิเจไซเวนิดาติเนี่ยโจตัวออกครับအားလုံးပဲဒီဗီဒီယိုလေးကိုကြည့်ရှုပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်ကျောင်းဒီမစ်ဆိုင်လေးရဆိုပြီးပေါ့နော်မန်လေးမှာဆိုလို့ရှိရင်ကျောင်း32လမ်းကျောင်း88 88ကြားချမ်းရေးတာသံမြို့နယ်ကျောင်းတို့မင်္ဂလာမန်လေးအိုရှင်ကျောင်းမြေမီတပ်ပါတရှိပါတယ်ရန်ကုန်မှာဆိုရင်ပေါ့နော်ဒီဆိုင်လေးရပေါ့နော်ရန်ကုန်မှာဆိုလို့ရှိရင်ဂျန်ရှေးစီးတီးမှာကျောင်းတို့တတိယတက်မှာကျောင်းတရှိပါတယ်အဲ့ဒီတော့ဒီမစ်ဆိုင်လေးကိုလာရောက်ဝယ်ယူအားပေးဖို့တော့အားလုံးဖိတ်ခေါ်ပါတယ်ဗျာ